grammar, the active voice and the passive voice. Apu wajane apu kan waja part 35. Grade 10, unit 8. Grammar. Extra exercise. Apu lichinga apu ne tebira apu ne the active voice and the passive voice. Apu wajane apu kan waja apu. Ara yini ne pongsanga interrogative and negative sentences. Interrogative sentences suraga megong wacha mya phipiro negative sentences suraga anyen wacha mya phite megong wacha ri anyen wacha ri ko active ka ni passive passive ka ni active apyan lan pyaung ne le chin ka ni phite di de kaw nen nen le pu pi lo khet me gi sai bi chi ba number 3 was khet da la so ra have been verb ne sai bi so megong mo no megong pongsan lo ti ya ma the boy legally go treated sasan kedala a was where have been verb treated ka verb 3 was where plus verb 3 so ba voice le passive voice no passive voice ma ba dipona tu ya le was where plus verb 3 ja re ma object dilo ti ya tu khan a du sasan khan a du ba a lo lu gele wo sasan kedala a de well kaung so bdu a le by his brother-in-law sa yaw pha yaw pha so ra nagu ri ya a myo taw da raw ma hoh bu ko nyi ma da mo a ma o yu tha lo yaw pha taw da phit me da mo ko wa tu nyi ma da mo a ma o yu tha lo yaw pha taw da phit me law so ra u pde le in so ra a ya paw u ri a ya taw sat de brother paw ta ke nagu ri ya mwe ka ri ya brother phit kha da ma hoh bu u ri a ya phit la da no a chin chin swe myo chin sat lai lo yu lai ja lo phit la de brother အဲကြောင့် brother in law ဆိုတာမြန်မာလိုပါလဲယောက်ဖပေါ့ဒါဆိုယောက်မကြတော့ဘယ်လိုခေါ်ရမလဲ sister in law ဂျာရဲမှာ hyphen လေးတွေခံပြီးတော့ရေးတယ် okay ဒါမေးခွန်းဖြစ်နေတဲ့ question mark ပါတယ်နော်အဲ့တော့ဒီမှာပြောရတာကဒီ by ခံထားတာက dual agent ကို by ခံပြီးနောက်ပို့ထားတာလေဒါပြုတ်လို့သူနောက်ရောက်နေတာပေါ့အဲ့တော့ဒါ passive voice ပေါ့ passive voice မှာဘယ်လိုသိနိုင်လဲ by ပါလို့သိနိုင်တယ် was where plus verb 3ပုံသင်လေးကိုတွေးလို့သိနိုင်တယ်နောက်တစ်ချက်ကခံရသူ object ဘာသာပြန်ကြည့်လို့ခံရသူ object အဖြစ်နဲ့သဘောဆက်ဆံခြင်းခံရသူရှိတင်ထားလို့တနည်းအားဖြင့်ဆက်ဆံသူပြုလုပ်သူကိုနောက်ပို့ထားလို့ passive voice လို့သိနိုင်တယ်အပြုခံဝတ်ကြပေါ့ဘာဝတ်ကြလဲအပြုခံဝတ်ကြပါမဲ့တော့ဆေရောအမျိုးအစားအရင်ခွဲပေးရတဲ့တားလို့ပြောတာထိတ်ဆွန် MSR word ဆိုတာပါလေ have been verb အဲ့တော့ have been verb တနည်းအားဆိုပြီးတော့ဆေရော active ကနေ passive ပြောင်းလို့ရှင်ဒီပုံစံလေးနဲ့အခုပြောသွားမဲ့ပုံစံလေးနဲ့ရေးမှာအဲ့ဒီရေးတဲ့ပုံစံလေးကိုပြန်ပြီးတော့အရင်ဆုံးစပြီးတော့မှတစ်ခုချင်းအမျိုးအစားခွဲကြည့်မယ် have been verb တနည်းအားလို့မှတ်ပြီးလို့ရှိရင် object ကံပုတ်ပေါ့နော်တနည်းအားဖြင့် recipient ပေါ့သူ့ကိုရှေ့ပို့ရတယ် object ရှေ့ပို့ the boy object have been verb တနည်းအား object ရှေ့ပို့ပြီးရင် treated main verb အဲ့တော့ main verb တမဟုတ် verb 3အတွက်တနည်းအား main verb verb 3အတွက်တနည်းအားအဘင်ဗတ်တနေရ object ရှိကိုပို့ main verb verb 3တနေရအဲ့ဒီအစံတိုင်းသွားတယ်ပြီးရင်ဒီ well ဆိုတာကောင်းစွာပြုမှုဆက်ဆံတာကိုပြောတယ်ဒါသူ့ရဲ့အမှုအရာပေါ့နော်အဲ့ဒါ manner လို့ပြောလို့ရတယ် adverb လို့လည်းပြောလို့ရတယ်အဲ့တော့ manner adverb တနေရလို့ပြောရပြီးတော့မှ by ခံထားတဲ့ dual agent ကနောက်ဆုံးမှာအဲ့တော့ agent ကို by ခံပြီးနောက်ကိုပို့ဒီမှာနောက်ဆုံးမှာဘာပါလဲ question mark ကိုမမိရဆိုကြအောင် have been verb တနေရ object ရှိကိုပို့ main verb verb 3တနေရ manner adverb တနေရ agent ကို by ခံပြီးနောက်ကိုပို့ question mark ကိုမမေ့ရသာသမီးတို့နောက်တစ်ခါလို့ဆိုကြအောင် have been verb တနေရ object ရှိကိုပို့ main verb verb 3တနေရ manner adverb တနေရ agent ကို by ခံပြီးနောက်ကိုပို့ question mark ကိုမမေ့ရဒီစာသားလေးမှာကြည့်ပြီးတော့အဲ့လိုဆိုကြည့်မယ်have verb တနေရ object ရှိဖို့ main verb verb 3တနေရ manner adverb တနေရ agent ကို by ခံပြီးနောက်ကိုပို့ question mark ကိုမမေ့ရဆိုတော့အဲ့ဒီပုံစံလေးနဲ့ဆက်ကဒီအပုံကပြီးထားတဲ့ passive voice မှာဆက်ပြီးပြီအဲ့တော့ active ပြန်ပြောင်းအောင်ပေါ့အောက်မှာဘာနဲ့စတာမလဲ did နဲ့စတာအပေါ်မှာလည်း have been verb
did ကလည်း have been verb เนาะ MSR was ဆိုတာလည်း have been verb did ကလည်း have been verb ဒါကြောင့်အပေါ်မှာလည်း have been verb အောက်မှာလည်း have been verb နောက်ဆုံးမှာပါပါလဲ question mark question mark လည်းပါနေရင်ခု main gone passive ကနေ main gone active ပြောင်းမှာဖြစ်တယ်ပြန်ကြည့်အပေါ်မှာလည်း have been verb အောက်မှာလည်း have been verb question mark လည်းပါနေရင် main gone passive ကနေ main gone active တစ်ခေါက်ဆိုကြည့်အပေါ်မှာလည်း have been verb အောက်မှာလည်း have been verb question mark လည်းပါနေရင် main gone passive ကနေ main gone active ဒီကိုကြည့်ပြီးဆိုမယ်အပေါ်မှာလည်း have been verb အောက်မှာလည်း have been verb question mark လည်းပါနေရင် main gone passive ကနေ main gone active ပြန်ပြောင်းမှာဖြစ်တယ်အဲ့တော့အပေါ်ကအမျိုးအစားတွေခွဲပြီးတော့အောက်မှာလည်းအမျိုးအစားတွေခွဲပြီးတော့ဘယ်လိုထားမလဲဘယ်လိုနေရာချမလဲပြန်ကြည့်ပြီး have been verb အတွက်တနေရာဟုတ်တယ်ထိတ်ဆုံးမှာ have been verb နဲ့သူကစမေးရမှာပဲ main gone ဆိုတော့ have been verb ကိုထိတ်ဆုံးပို့ရတယ်ပြီးလို့ရင်အစင်လိုက်လာမယ် subject verb object အဲ့လိုလာမှာပေါ့အဲ့ဒီဘိုင်ခန္ဓာနဲ့ဟာဒီ dual agent တနည်းအားဖြင့် subject သူ့ကိုရှေ့ပြန်ပို့မှာပေါ့အဲ့တော့ dual agent ပထမတနည်းအား subject နေရာမှာရောက်လာမယ် dual agent ပြီးလို့ရှင် verb လာမယ် verb ကဒုတိယပေါ့နော် dual agent ပထမဆိုရင်နောက်မှာဘိုင်ကိုဖြုတ်ပြီးတော့မှ his brother in law ရှေ့ပို့လိုက်တာပဲ did his brother in law ဒီ verb ကဒုတိယ verb ကဒီနေရာမှာရေးပြရအောင်အဲ့တော့ verb ကဒုတိယဆိုတော့ verb ကိုဘယ်လိုရေးမလဲဆက်ပြန်စဉ်းစားရအောင်ပြန်စဉ်းစားတဲ့အခါကျတော့အပေါ်မှာရှိတဲ့ was were plus verb 3ကိုအခြေခံပြီးပြောရအောင်အဲ့ was were plus verb 3အဲ့တော့ was were plus verb 3ကိုဆက်တွေ့အဲ့တော့ဘာ voice လဲ passive voice ဘာပြောင်းရမှာလဲ active voice ပြန်ပြောင်းရအောင် was were plus verb 3ကဘယ်ကလာလဲ verb 2ကလာတယ် verb 2ကိုပြောင်းလာတာဟုတ်လား verb 2ဆိုရင်was plus verb 3ဒါပေမဲ့မေခွန်းဖြစ်နေတဲ့အတွက်ကြောင့်မလို့ verb 2အတိုင်းဒီမှာရေးလိုက်လို့မရဘူးအခုကိရိယာခံနေတယ် do does did ခံနေရတယ် verb 2ဆိုရင် did နဲ့သုံးမှာပေါ့ပြီးရင် subject ဖြစ်တဲ့ do or agent ကိုရေးမှာပေါ့ပြီးတော့ infinitive ကိုဒီမှာထားရတယ်အဲ့တော့မေခွန်းပုံစံကဘယ်လိုရေးရမလဲ did subject subject လို့ပြောတာက do or agent ကိုပြောတာနော်ပြီးရင် infinitive verb ကိုဒီမှာရေးပြရအဲ့တော့ infinitive verb ကဘာတူလဲဆိုတာသိဖို့တဲ့ဒီ treated ကို verb form ဆရာ၄မျိုးခွဲကြည့်အောင် treat treated treated treating verb ဆက်ဆံတယ် infinitive ကဘာတူလဲ treat did ကရပြီ subject doer agent ကရပြီ his brother in law အဲ့ဆိုဒီမှာ infinitive လို့ရပါ infinitive verb နေရာမှာဒုတိယနေရာမှာရဲမှာ verb dual agent ပထမ verb ကဒုတိယ I verb က treat infinitive ဖြစ်ပြီးတော့ရင်ဆရာက verb ပြီးလို့ရှင်ပါလာ object ဘာလို့လဲသဘောရင်နောက်ပြန်ပို့ object ကတတိယ dual agent ပထမ verb ကဒုတိယ object တတိယမျိုးကုန်ဖြစ်တဲ့ကြောင့် have verb ကရှေ့ဆုံးပို့ထားရတယ်အခုကရိယာခေါ်ဖို့ခေါ်ပေးရတယ် audit have verb တနေရာ dual agent ပထမ verb ကဒုတိယ object ကတတိယပြီးလို့ရှင် object ကိုရေးမယ်ဆိုတော့တပွားကိုတည်ရွှေ့မှာပေါ့အဲ့ဒါဘာကြံသိလဲဒီ adverb ကြံ adverb ကစရုပ်တယ်ဘာမှမမေ့ရဘူးလေ adverb ကစရုပ်တာဆို world ဒီမှာရေးမှာဟုတ်လား question mark ကိုမမေ့ရဒီပုံစံနဲ့ရေးပြရဆိုကြအောင်တစ်ခေါက် have verb တဲ့တနည်းအား dual agent ပထမ verb ကဒုတိယ object ကတတိယ adverb ကစရုပ်တာ question mark ကိုမမေ့ရဒီကိုကြည့်ပြမယ် have verb တဲ့တနည်းအား dual agent ပထမ treat verb ကဒုတိယ the boy object ကတတိယ well adverb ကစရုပ်တာ question mark ကိုမမေ့အဖြေရသွားပြီအဓိပ္ပာယ်ကြည့်မယ် was the boy treated well by his brother in law ဒါပဲလူငယ်လေးကိုသူ့ရောက်ဖားကောင်းကောင်းမွန်မွန်ဆက်ဆံခဲ့သလားအဖြေဘလို့ရလာလဲ did his brother in law treat the boy well ဒါပဲသူ့ရောက်ဖားလူငယ်လေးကိုကောင်းကောင်းမွန်မွန်ဆက်ဆံခဲ့သလားအဲ့တော့ပြောင်းတာလေးကိုသေချာပြန်ပြီးတော့နားလည်စေခြင်းနှာခေါက်ပြန်ကြည့်သုံးခေါက်ပြန်ကြည့်အထက်ထက်ပြန်ကြည့်ပေါ့ okay